အားလုံးပဲမင်္ဂလာပါကျွန်တော်တို့ဒီနေ့နေရှားနိုင်ငံရောက်နေတဲ့အမျိုးသမီးတွေအတွက်ကျွန်တော်အထူးစီပေးချင်ပါတယ်။နော်မလေးရှားနိုင်ငံကိုအကြောင်းအမျိုးမျိုးကြောင့်အလဲပီဇာနဲ့ဝင်ကြတဲ့အောက်လန်းတွေကလာကြတယ်ရောက်နေတဲ့အမျိုးသမီးတွေအတွက်ပေါ့နော်။ဟိုရောက်ပြီးတော့ဒီမှာပွဲစားတွေရဲ့လှုပ်ရှားခြင်းတွေကိုအရန်ခံနေရတယ်။နော်သူတို့ကိုအလုပ်ခေါ်သွားတယ်တာရှင်းလို့ဆိုပြီးတော့အိမ်ပေါ်တွေရောက်တယ်။အိမ်ပေါ်လှုပ်တယ်အိမ်ပေါ်ရောက်ရင်လည်းသူတို့တွေကအိမ်ပေါ်အင်ရှင်တွေကိုတနစ်စာ9000ပေးရမယ်ဘယ်လောက်ပေးရမယ်ဆိုအင်ရှင်တွေရှိကယူသွားပြီးတော့ကိုယ့်အလို့သမားတွေကိုထားခဲ့တယ်။နောက်ကိုယ့်အလို့သမားကောင်းခြင်းဆိုခြင်းကိုဘာမှလက်မကြည့်တော့ဘူးဖုံးခေါ်တယ်ဖုံးမကင်တော့ဘူး။အဲ့ဖြစ်တွေကိုကျုံးနေရတဲ့မင်းကလေးတွေရှိတယ်နော်။အဲ့ဒီမှဆိုရင်မလေးရှားစစ်တပ်တွေကအိမ်တိမ်မှာသွားပြီးတော့အိမ်ပေါ်လို့မြေသွားထားတယ်။သွားထားတဲ့ခါမှာအဲ့အင်ရှင်ကြီးကလည်းသူတို့ရင်းကင်9000ယူသွားတယ်ပြောတယ်။အင်ရှင်ကပြောတာပေါ့နော်။အဲ့တော့သူ3လလုံးလုပ်ခဲ့ရတယ်။3လလုံးခဲ့ပြီးတော့ငါစားရအောင်ပြောသူကလည်းလုံးဝမနေနိုင်ဘူးကျမကဲပါဆိုပြီးတော့သူ့အရှင်နဲ့စကားပြောတဲ့ခါမှာဟုတ်ပြီတဲ့မင်းတို့အင်ဂျင်က9000ယူသွားတယ်ပြန်မယ်သူကထွက်မယ်ဆိုရင် 3000 နေရပေးရမယ်ဆိုပြီးတော့ကျွန်တော်တို့ညှိနှိုင်းတဲ့ခါမှာလီမကလည်းလုံးဝလို့ကျွန်တော်ဆိုတော့သူ့တူရှိရနေပတ်သက်ကျွန်တော်တို့ရှိကိုတစ်ချင်လွှဲပြီးတော့ကျွန်တော်မင်းတို့9 minutes 9 minutes မှာ9 minutes ခွဲမှာသွားပြီးတော့ရွေးခဲ့ရတယ်အရှင်နဲ့နော်အဲ့တော့သူကလည်းလုံးဝမနေချင်တော့ဘူးနော်လင်းငါတနေ့လောက်နေလောက်ရမယ်ဆိုရင်ကျမသေးတော့သေမယ်ဆိုပြီးတော့ဒုက္ခတွေရောက်လို့အခုကြီးတောင်းတာပေါ့နော်အဲကျွန်တော်တို့သွားပြီးတော့အခုကယ်ခဲ့တာပေါ့အဲ့လိုပဲဒီညီမတွေညီမတွေကအမျိုးမျိုးအကြောင်းမျိုးကြောင့်နဲ့ရုံရောက်လာကြတယ်နော်တော့ဘိုးဘွားကြီးသားလေးအဲကြောင့်အလုပ်ကိုသေချာမေးပါနော်ပွဲစားတွေကတော့လိန်နေသူတော့လိန်နေမှာပဲလှုပ်စားသူတော့လှုပ်စားနေမှာပဲအဲ့တော့ကျွန်တော်တို့အလုပ်သမားတွေအနေနဲ့ရောက်တဲ့လူတွေကစဉ်းစားသုံးသပ်ဖို့အချိန်ရောက်ပြီကျွန်တော်လည်းအမြဲတမ်းသတိပေးတယ်အလေးနေလေကာသမားဟိုချသွားပြန်ပြီအလုပ်စေုံနာချတယ်တော်တယ်ချခင်ပြန်ပြီအများနဲ့ကျွန်တော်သတိပေးတယ်ဒါလည်းမလေးလာကြအောင်နော် view လည်းမဆိုင်ကြဘူးပြောတော့ရလေ view မဆိုင်ထပ်ပြီးတော့ပဲလိန်ခန်းနေကြရတယ်အဲ့အတွက်ကြောင့်အဓိကအခုယောက်ျားလေးတွေကတောင်းချကြပြကြပြဿနာမရှိဘူးအခု main ကလေးတွေကပြဿနာရှိတယ်နော်ကျွန်တော်တို့ကခဏကယ်ပါလေ main ကလေးတွေကယ်တယ်အလုပ်တွေရှားပြီးတယ်သွင်းတယ်နော်အဲ့တော့သတိကျွန်တော်အထူးသတိပေးချင်တာက main ကလေးတွေဘယ်လိုမဲရောက်နေရှားကိုရောက်လာရင်မိစရာတငယ်ချင်းမိတ်ဆွေနော်နော်ဝေကိုမဲအလုပ်ကိုဘာလို့ဆိုတာတရားမေးပါတရားလောက်ကြပါလို့နော်ဒီပေးခြင်းနဲ့အဓိကဒီနေ့ဒီပေးခြင်းတော့မင်းကြီးတွေအတွက်မလေးရှားနိုင်ငံကိုအကြောင်းမျိုးရောက်တဲ့မင်းကြီးတွေနော်ကိုညီကိုမောင်နှမအမျိုးမရှိရင်လည်းကိုမိတ်ဆွေကောင်းကိုရှာပါအလုပ်ကိုတရားမေးပါအေးချင်းတွေလေပြားလေညာချင်းတွေကိုလူဆိုင်ကြပါလို့နော်ပြောချင်ပါတယ်နော်ဒီနေ့ရတယ်ကျွန်တော်မင်းကြီးတွေအတွက်သီးသန့်ပြောခြင်းဖြစ်ပါတယ်နော်အလုံးမဲလေချာနိုင်ငံရောက်ကျွန်တော်မြန်မာနိုင်ငံသားများနော်ပြည်ချင်းမိုင်းလေးကူဆိုင်ကြပါအလုကန်များလည်းအစီအပြေကြပါစေလို့ကျွန်တော်နှုတ်နောက်ပလိုက်တာလူငယ်များသူတို့ချုပ်ဖက်မှဆုတောင်းပေးပါတယ်နော်အကူအညီများတကယ်အကဲကဲလိုရင်လည်းကျွန်တော်တို့တောင်းခံနိုင်ပါတယ်ဆိုတဲ့အကြောင်းပြောကြရင်နော်ကျွန်မချမ်းသာပါစေ